ဒီနေ့ဒီဇင်ဘာလမြောက်ရောက်တိုင်းကျမတို့အသက်တာမှာပေါ့နော်အမတ်တရားလေးတွေလူစုံကြံခဲ့တယ်ပေါ့နော်ဒီနေ့ဒီဇင်ဘာဆိုရင်ပေါ့နော်ကိုဗစ်ရောဂါကြံခဲ့အောင်ပေါ့ဘယ်လိုဆိုကိုဗစ်19ကာလဆိုရင်ပေါ့နော်တော်တော်များများဖျားရှိကိုတွေတော်တော်ဖျားရှိကိုကြောင်းတွေတော်တော်များများပေါ့နော်အတင်းတော်တွေတော်တော်များများ တကယ်ကတော့ချင်းမချင်းမအောင်ပေါ့နော်ပိတ်ထားတဲ့ဒီအရာဆိုရင်ပေါ့နော်ကျမတို့ဒီပေါ့နော်ကျမအခုလက်ရှိပေါ့နော်ရှိနေတဲ့အသက်တာမှာဆိုတော့ဘာမှမကြုံကြုတ်ခဲ့ဘူးပေါ့နော်ဒါကျမတို့ပြတ်ပထမဦးဆုံးကြုံကြုတ်တဲ့အရာပေါ့နော်ကျမတို့အသက်တာမှာပေါ့နော်တကယ်ပဲမမတ်တတလာပေါ့နော်မမေ့နိုင်တဲ့အရာဆိုတော့ကျမတို့ချင်းနေပေါ့နော်ကျမတို့ဘုက္ကတော်အစမပြုခင်မှာစစ်တောင်းဆက်ကြပါစို့ အဖပြားတဲ့ခင်ကြီးရောကိုရွတ်ချင်မှာပါတယ်အာဒီနေ့ခင်ချိန်တိုင်းမှာလည်းတပီးကိုအကောင်းဆုံးဆုပြတဲ့ခင်အနုကပတ်တော်ကိုဝင်ခနိုင်တော့ဒီရွတ်ချစ်စစ်ထားတဲ့အာဒီတမီဒီပါမမတ်တဲ့ဆန်ပါသူပါတော်လည်းဖျားခင်အတုံးတော်ဖြစ်အကောင်းဆုံးဆုနှုတ်ကပတ်တော်ကိုဝင်ခနိုင်တော့ဒီကိုပြီးတော့ပါဝင်ခချင်းအစအလယ်ဆုံးတိုင်းအောင်ကိုရရှင်တူပါရှိပြီးအကောင်းဆုံးဆုဝင်ခနိုင်တော့ဒီတမကဇာနာတတ
ပြတ်ခင်ဆောင်မှာဝိဝင်ကနေတော့ပြုတ်ပေးပါမယ်တချို့ဒီဘာလို့တာတခင်ရှိခွတော်နေမှာတော့ဘာမဖြစ်ဘူးလဲရွတ်တယ်လို့မြတ်စွာဘုရားဆက်ကအနှစ်ပါလာပါနော်ဒီခရစ်စမတ်ဟာဆိုလို့ပေါ့နော်လွန်ခဲ့တဲ့ခါတာတထောက်တရာလောက်မှာဆိုရင်စတင်ပြီးတော့ပေါ်ပေါက်လာတာပဲဖြစ်တယ်ဘယ်လိုပြုတ်ပြီးတော့ဒီခရစ်စမတ်ရဲ့ပေါ့နော်ခရစ်စမတ်ဟာပေါ်ပေါက်လာလဲဆိုတော့ပေါ့နော်ဒီဒီဇင
어헨예헨미지တပါဆိုရင်ပေါ့နော်သူอ่ะဆိုရင်ပထမဂျူလီယက်အဲဂျူလီယက်ဟိုယေဟန်မီဂျီอ่ะဆိုရင်ねသူอ่ะဒီဇင်ဘာလဟာဆိုဒီခရစ်စမတ်ဖတ်တော်မွေးဖွားရာနေ့နဲ့အရန်ကိုနီးကပ်တယ်ဆိုပြီးတော့ဒီအရာကိုသူကစိုက်ရက်တက်ကြွကြပေါ့နော်ဒီဒီဇင်ဘာလ25ရက်ကိုဖတ်တော်မွေးဖွားတဲ့ရက်ညနေ့ဖြစ်တဲ့တတိတတ်တတ်မှတ်ထားတာကိုတွေ့ရတယ်ပေါ့နော်ဒီခရစ်စမတ်ခွတော်ဖားမြင်ရနေ့နဲ့ပတ်သက်ပြီးကျမတို့ဆိုရင်တမန်ကျမ်းစာထဲမှာဆိုရင်အများစုတွေ့ရတယ်။ဒီခွတော်ဖားမြင်တဲ့အီမန်နူလာအရှင်၊ယူသားအလုံးအကင်းမှအပြစ်မှကယ်တင်တဲ့အရှင်ဆိုပြီးကျမတို့အလို့ဆုံးတမန်ကျမ်းစာထဲမှာအနောက်ပင်လာတာကိုတွေ့ရတယ်ပေါ့နော်။ဒါပေမဲ့ဒီခရစ်စမတ်ပေါ့နော်25ရက်ပေါ့နော်ဒီဇင်ဘာလ25ရက်နဲ့ပတ်သက်ပြီးရှေးအသင်းတော်တွေတော်တော်များများမှာတော့အဲတိတိတက်တက်တက်မှတ်ထားတာကိုမတွေ့ရှိရဘူးပေါ့နော်။ဒါပေမဲ့ဒီ25ရက်ဒီဇင်ဘာလ25ရက်နေ့အဖြစ်ပထမပေါ့နော်ဂျူလီယက်အိုယမီဂျီတပါဟာတက်မခဲ့တာကိုကြားရတယ်ပေါ့နော်ဒီအကြောင်းအရာနဲ့ခရစ်စမတ်နဲ့ပတ်သက်ပြီးတော့ကျွန်မခရစ်စမတ်ဆိုတဲ့စကားလုံးလေးပေါ့နော်စကားလုံးလေးပို့လို့နဲ့ဒီမှာရှိရဒီမှာအပြစ်သက်တွေကျွန်မကနေဝင်ငါချင်တယ်ပေါ့နော် CHRISTMAS ဆိုတဲ့စကားလုံးပို့လို့ပေါ့နော်ဒီမှာဆိုရင်ကျွန်မကပေါ့နော် C ကတော့ခရစ်တော်ပေါ့နော်အဲ C ကတော့ခရစ်တော်ပေါ့နော် H ကကြတော့ဖီရူအဲနောက်တစ်ခုနံပါတ်3 R ကကြတော့ Regiment Cadetion I ကကြတော့ History Itrila Lumio S ကကြတော့ Shepherd တူထိန်နေ T ကကြတော့ Three Whisper ပညာရှိသုံးပါ M က Managers Northwest A ရ Angel Commitment S က Star ဆိုပြီးတော့ကျမကဒီကျယ်မင်းဆိုပြီးတော့ဒီ Christmas နဲ့ပတ်သက်တဲ့စကားလုံးလုံးသုံးလုံးနဲ့ဒီမှာရှိရဒီမှာ episode ကိုငါချင်နေပါတော့ဒီ crick ပေါ့နော်နမတ်ပထမဦးဆုံးအချက်ပေါ့နော် C ပေါ့နော် crick crickor ဆိုတာ crickor ဆိုရဲအတိတ်ပဲပေါ့နော်ဒီအရာဟာဆိုရင်ကျမတို့ရှင်ယောဟန် crick ဝင်အခန်းကြီး3အငယ်7ကိုရှင်ယောဟန် crick ဝင်အခန်းကြီး3အငယ်7ကိုလောကီသားတို့အားအပြစ်စီရင်ခြင်းကဖျားသခင်သည်သားတို့ကိုဒီလောကသို့ဆီလွတ်တော်မူသည်ပေါ့လောကီသားတို့သည်ကိုရောအဖြစ်ကတင်ခြင်းသို့ရောက်မည်အကြောင်းဆီလွတ်တော်မူလေတဲ့ဖျားသခင်ကတော့ရှင်းရှင်းလေးပဲကျမတို့အဲသူဖန်ဆင်းထားတဲ့လောကီသားတို့ကိုအပြစ်စီရင်မူဖျားသခင်ကိုအဲဒီတော့ဘောနောလူလောကကိုဆင်လွတ်တာမဟုတ်ဘူးပြစ်သားလုံးပြစ်သားတွေအားလုံးပေါ့နော်ကတိစင်းရဖို့အတွက်ဆင်လွတ်တာပဲဖြစ်တယ်ပေါ့နော်တခါလေးစားရင်ကျမတို့ငယ်စဉ်ကလေးဘွားအခါဆိုကျမတို့ကောင်းကောင်းမွန်မွန်သိရတယ်ပေါ့နော်ကျမတို့ရဲ့မိဘတွေဆိုအာလူဆိုးရင်လည်းမပေါင်းရဘူးမကောင်းတဲ့လူတွေနဲ့အပေါင်းသိမလို့ရဘူးပျက်စီးမယ်ဆိုပြီးကျမတို့မျိုးစုံပေါ့နော်တွင်တင်တဲ့ဒီလူမျိုးမကောင်းတဲ့လူနဲ့ပေါင်းရင်ဇာချင်းပြီးပေါင်းမယ်ဆိုတော့ကျမတို့ပြောတယ်ဆိုတယ်ပေါ့နော်ဒါဆိုရင်ခရစ်တော်ကတော့အဲ့လိုမဟုတ်ဘူးပေါ့နော်သူလောကကိုရောက်တဲ့လူကလူလောကကိုရောက်တဲ့အခါမှာပေါ့နော်လူသားအလုံးအပြစ်ရှိတဲ့လူပဲဖြစ်ဖြစ်အပြစ်မရှိတဲ့လူပဲဖြစ်ဖြစ်ဆင်းရဲတဲ့လူပဲဖြစ်ဖြစ်ချမ်းသာတဲ့လူပဲဖြစ်ဖြစ်သူအလုံးကိုမျက်နှာမရွေးဘူးပေါ့နော်
စစ်တမ်းမခွဲချပဲနဲ့ကက်တင်ဘိုးအတွက်ပေါ့နော်သူစစ်တက်လာတာပဲဖြစ်တယ်ပေါ့နော်ဒါကြောင့်မို့ဒီခါလေးစရင်ကျမတို့အသက်တာမှာပေါ့နော်အခုတော့ဘာမြင်လဲဆိုတာကျမတို့အသက်တာမှာပေါ့နော်ဘလောက်ပေါ့နော်ကိုကပေါ့ကတန်တူပြင်မယ်ဒါပေမဲ့ပေါ့နော်ဖျားသခင်ကသူ့ရဲ့ပထမဦးဆုံးတာဦးဖြစ်တယ်ပေါ့နော်ဒီခရစ်တော်ဒီမှာရှိရအဖြစ်သားရဲ့အတွက်ပေးရတယ်ဆိုတာပေါ့နော်ကျမတို့အသက်တာမ
ဒီဟိုဘာနော်ဒီတခြားလူကြောက်ပေးဖို့ဆိုတာမလွယ်ဘူးပေါ့နော်ဒါပေမဲ့ကျမတို့ဒီမှာရှိရဲ့ဖျက်ခင်တာဆိုရင်လူသားအလုံးကတည်းကအတွက်သူရဲ့တဘာတိတော့စကားတော့ဆွတ်လို့တောင်းကျမတို့ဒီမှာရှိရဲ့ဒီမှာ every day တွေအကုန်လုံးကဘာပေါ်မှာရှိတဲ့လူသားအလုံးကိုသူကချစ်တယ်ဆိုတာကိုကျမတို့တွေ့ရတယ်ပေါ့နော်။ဒါကြောင့်မို့သခင်ခရစ်တော်ဟာဆိုပေါ့နော်။ကျမတို့လူလောကအတွက်ဆင်းလာတယ်ဆိုတော့အလဟတ်တဲ့ပုံပေါ့နော်။သူဟာဆိုရင်လူသားအလုံးပေါ့နော်။ငရေကနေလူများကိုကျမတို့အသက်တာမှာပေါ့နော်။အကောင်းမှုဆုံးကောင်းကင်နိုင်ငံဝန်ဆောင်ဖို့အတွက်ဆင်းသက်လာခြင်းဖြစ်တယ်ဆိုတာကျမတို့ကြားချင်တယ်ပေါ့နော်။နောက်တစ်ခုကကြတော့ H ပေါ့နော်။ဟေရုမင်းကြီးပေါ့နော်။ဟေရုမင်းကြီးဆိုလူမျိုးလူသိတယ်ပေါ့နော်။ကျမတဲ့ခရစ်ဝင်အခန်းကြီးနှစ်အပိုင်းငယ်သုံး။ကျမတဲ့ခရစ်ဝင်အခန်းကြီးနှစ်အပိုင်းငယ်သုံးမှာဆိုရင်သူစကားကိုကြားသောကြားတဲ့အခါဟေရုမင်းကြီးသည်ယေရုရှလင်မြို့သူမြို့သားအပေါင်းတို့နှင့်တကွာစိတ်ပူပန်ခြင်းသို့ရောက်တဖြစ်တဲ့ကျမတို့ခရစ်မတ်ကာလအခုလိုရက်မြက်ကာလမှာပျော်ရွှင်ရမယ့်အချိန်မှာလေဟေရုမင်းကြီးကတော့အမြဲပူတောင်နေတယ်ဘာဖြစ်လို့ပူတောင်လဲဆိုရင်ဘုရင်တစ်ပါးပေါ်ထွန်းမဲ့လောကကိုအုပ်ချုပ်မဲ့ဘုရင်ဒီရောက်သူကြားတဲ့အခါမှာ तू နေမသိထိုင်မသာဖြစ်နေတယ်သူ့ရဲ့ယာစပလင်းသူ့ရဲ့ဌီနံသူ့ရဲ့စီးစိတ်တွေကိုသူများကိုပေးရမှာအယံဆိုးတယ်ဟေရုမင်းကြီးရဲ့မျိုးဆက်ဆက်ကိုကြည့်မယ်ဆိုတော့ကျမတို့အေတောမျိုးရောတက်လာတဲ့ဒေါသကြီးတဲ့အဲသူကဆိုရင်အလွတ်တကူပေါ့နော်အမားနဲ့အမေဝေခွဲနိုင်ဆိုတာတွေ့ရတယ်ပေါ့နော်ဒါကြောင့်မို့ပေါ့နော်ကျမတို့ဒီခရစ်တော်မွေးဖွားတဲ့အချိန်မှာပေါ့နော်ကျမတို့အသက်တာမှာပေါ့နော်ကျမတို့အသက်တာဟေရုမင်းကြီးလိုပဲဖြစ်နေလားပူလောင်နေလားဒေါသကြီးနေလားသူတစ်ပါးပေါ်မနာလိုနေလားဒါမှမဟုတ်ရင်သူများကိုပဲပေါ့နော်အမြဲလိုအပြည့်မြင့်တက်တဲ့စိတ်မျိုးရှိနေလားဒါကျမတို့အတွက်သတိထားမယ်ပေါ့နော်လူသားအလုံးကတည်းကရှင်ဖွားပြတဲ့အချိန်မှာပျော်ပါးနေတယ်ဒီဟေရုမင်းကြီးကတော့ပြောပါမှုမရှိပဲねသူอ่ะဆိုရင်ဒီခရစ်တော်ကိုတက်ရဘယ်လိုတက်ရမလဲဆိုတော့စဉ်းစားနေတယ်ဆိုတော့တွေ့ရတယ်ပေါ့เนาะဒါကြောင့်မလို့ကျမတို့အသက်တာမှာပေါ့เนาะတစ်ခါတလေကြရင်ပေါ့เนาะဘုရားသခင်ဝေဖန်ခြင်းဒီဒီဇင်မာလာရက်မြက်ရပြီးအေးချမ်းနဲ့ရက်မြက်ကိုရပြီးကျမတို့အပြင်မှာအေးချမ်းနဲ့အေးချမ်းပေမဲ့ကျမတို့စိတ်ထဲမှာမအေးချမ်းသေးရတော့ကျမတို့တကယ်လို့တကယ်ဟိုမအေးချမ်းသေးရတော့ကျမတို့ကတကယ်လက်တွေ့မှာဆိုပေါ့เนาะဒီဘုရားသခင်ဝေဖန်ခြင်းကျမတို့အတွက်ပိတ်ဆက်ခြင်းကောင်းမှုစာကျမတို့မသိပဲねပေါ့เนาะပူလောင်ခြင်းမျိုးစုံနဲ့အဲ့မင်းဖန်ကြရဘလို့စားမလဲဘလို့လောက်ရမလဲအဲစီးပွားရေးတွေအဆင်မပြေအဲ့လိုမျိုးစုံနဲ့ကျမတို့ဟာပေါ့နော်ဒီဟေရုမင်းကြီးကဲတို့ပူလောင်နေမှာဆိုရင်ကျင်းနေတယ်ကျမတို့အသက်တာလည်းခရစ်တော်ဘယ်နဲ့ကျင်းမဲ့မွေးဖွားဖွားကျမတို့ပျော်ရွှင်မှုကမရအောင်အမြဲလိုလိုပူလောင်မှုတွေနဲ့ဒေါသမှုတွေနဲ့ပဲပြည့်နေတယ်ဆိုတာကိုကိုးစားခြင်းနဲ့ပေါ့နော်ဒီခါလေးကျရင်ကျမတို့အသက်တာမှာပေါ့နော်ပြန်မြောက်စစ်စစ်တင်တာပေါ့ငါဟာဘလို့စစ်တဲ့မျိုးရှိနေလဲကျမတို့နှလုံးသားဟာဟေရုမင်းကြီးတို့လိုပဲဒေါသတွေမမာနိုင်နေအပြည့်ရှိပြီလားတကယ်လို့ရှိခဲ့ပြီဆိုရင်ပေါ့နော်ဒီနေ့ကစပြီပေါ့နော်ဒီအရာတွေကိုကျမတို့ဖိစားဖို့အရင်ပြည့်ချည်ရပေါ့နော်နောက်တစ်ခုကကြတော့အာပေါ့နော်အာဆိုရင် regiment condition ဆိုပြီးတော့ကျမပြောထားတယ်ပေါ့နော်ဒီ condition ကဆိုရင်ကျမတို့ခရစ်တော်ဖတ်မြင်နေတာပေါ့နော်ဒီရှင်လုကာခရစ်ဝင်ကျမ်းအခန်းကြီးနှစ်အပိုင်းငယ်၁၇မှာဆိုရင်ယနေ့တွင်ဒါဝိဒ်မြို့၌သခင်ခရစ်တော်တည်ဟူသောကေတင်သောအရှင်သည်တင်တို့ဖို့လို့ငါမင်းစုခံတာဒီတဲ့ကျမတို့လူသားအလုံးအတွက်ကတိစီတပါဖားမြင့်နေကျမတို့အရင်ကပျော်ရှင်ချက်ဘာဖြစ်လို့ပျော်ရှင်လဲတိကက်တင်ရှင်ကဖားမြင့်ကြတဲ့သူကဘာလဲဆိုတော့တိမ်ငယ်စွာနဲ့နွားတင်းကုတ်တယ်မှာသူကတိကက်ကိုနှိမ့်ချစွာနဲ့ဖားမြင့်လာတခါလေကြာရင်ကျမတို့ပေါ့နော်ပြန်တွေးကြည့်မယ်နော်အမြင့်ဆုံးသောဖရာရဲ့သားတော့တကယ်ဟိုပေါ့နော်ကမ္ဘာလောကကြီးတစ်ခုလုံးကိုဖန်ဆင်းတဲ့ဖရာရဲ့သားတော့ကပေါ့နှိမ့်ချစွာနဲ့မွေးလာတယ်ဆိုတော့အလဟတ်တမွေးလာတာပေါ့ကကြကျမတို့လူရယ်လို့ဖြစ်လာရင်ပေါ့နော်ကျမတို့ကစီးစိမ်အုပ်ရှာမှာပျော်ပါနေတယ်နောက်တစ်ခုကကြပေါ့နော်ချမ်းသာကြောကနေပြီဆိုရင်လေကျမတို့ကအောက်ခြေလွတ်တက်တယ်ဒီလိုမျိုးဖရားရဲ့သားတော်နော်ဖရားရဲ့သားတော်ဟာပေါ့နော်သူဟာမွေးဖွားခြင်းနဲ့မှာတကယ်နှိမ့်ချပြီးမွေးဖွားလာတယ်ဆိုအလဟတ်တမှုကိုကျမတို့ခရစ်မတ်မှာဆိုရင်ကျမတို့စစ်ချက်တွေကျမတို့ပြင်ဆင်ဖို့နှိမ့်ချဖို့တုံးနဲ့တူနှိမ့်ချစာတုံးဝင်ခြင်းကပေါ့မို့ဖရားသခင်ကပုံဆောင်ပြီးမွေးဖွားလာတယ်ဖရားသခင်ကသူကဖရားရဲ့သားတော်ပဲအမြင့်ဆုံးသောဖရားရဲ့သားတော်ပဲသူကတကိုးရည်နဲ့လှုပ်ပြီးတော့အကောင်းဆုံးဆုံးမွေးဖွားလာလို့ရတယ်ဒါပေမဲ့ကျမတို့ပုံသက်တဲ့တကိုးဖြစ်ပေါ့နော်သူဟာဖရားရဲ့သားတော်မှန်တာတောင်မှတိမ်ငယ်စွာနဲ့နှိမ့်ချစွာနဲ့သူမွေးဖွားလာတယ်အဲ့ဒီအတွက်ကြောင့်ကျမတို့ဒီမှာရှိတယ်ပေါ့နော်ယုံကြည်သူခရစ်ရဲ့လူမျိုးတွေရဲ့အသက်တာမှာလည်းပေါ့နှိမ့်ချခြင်းဆိုတာအရင်ကအရေးကြီးတယ်လူတယောက်ဟာနှိမ့်ချဖို့ဆိုတာအရင်ကခက်ခဲတယ်ပေါ့နော်ဒီလိုနှိမ့်ချဖို့ခက်ခဲသေးပေါ့နော်ကျမတို့အသက်တာမှာပေါ့နော်ဘုရားသခင်ကြားနှိမ့်တဲ့အသက်တာဘုရားသခင်ကိုတကယ်ပဲချစ်တဲ့အသက်တာဆိုကျမတို့လုံးဝမဖြစ်နိုင်ဘူးပေါ့
เนาะจมารุเนชจีเนี่ยปิสุมาตานี่จมารุอัตตจาบ่เนาะดิพญาทခင်ရဲ့ခွတ်တော်ဖွားမြင်ခြင်းရဲ့ပုံဆောင်ရဲ့တစ်ခုဖြစ်လာတယ်ဆိုတာကိုကျွန်တော်ပြောကြားခြင်းနဲ့ပေါ့เนาะဒါကြောင့်မလို့ဖျားသခင်ရဲ့တားတော့ကိုယ်တိုင်းတာပေါ့เนาะဒီလိုမျိုးနှိမ့်ချစွာနဲ့တိမ်ငယ်စွာနဲ့ဝေးဖွားပြီးပုံသက်တည်ပြီးဆောင်ခဲ့တာကိုကျွန်တော်ရဲ့အတ္တတာမှာလည်းပေါ့เนาะနှိမ့်ချပြီးတော့ပေါ့เนาะတဦးနဲ့တဦးပေါ့เนาะအကောင်းမှုဆုံးအပေးယူမြပြီးအကောင်းမှုဆုံးပေါ့เนาะပုံသက်တည်ဖြစ်မယ်ဆိုရင်ဖျားရဲ့ပုံမှာဆိုရင်ကျွန်တော်ဒါမကပေါ့เนาะတပါသောအမြတ်သားရဲ့အတွက်ပါအရင်ဖြစ်မယ်ဆိုတာကိုကျွန်တော်ပြောကြားခြင်းနဲ့ပေါ့เนาะဟေရှာယအခန်းကြီး40အပိုင်ငယ်29မှာဆိုရင်ထိုဘုရားသည်မောသောသူတို့အားခွန်အားကိုပေးတော်မူ၏နတ်နတ်သောသူတို့အားအစွမ်းတတိနှင့်ပြည့်စုံသောအခွင့်ကိုပေးတော်မူ၏တဲ့ကတိရှင်ဝေးဖွားလာတယ်ပေါ့နော်ဝေးဖွားလာတဲ့အခါမှာကျမတို့ကတော့ထင်တယ်ပေါ့နော်ဘုရားသခင်ကပေါ့အဲနေမာတဲ့လူကောင်းတဲ့လူတော်တဲ့လူဘုရားကိုတီးတဲ့လူပဲကျမတို့အတွက်ဝေးဖွားလာတာပဲလို့ထင်ဟုတ်ပါပေါ့နော်ကျမတို့ဟိုစိတ်ချမ်းမှာခင်ယူတယ်ပေါ့နော်ဒါပေမဲ့ကျမတို့ကိုဖန်ဆင်းတဲ့ကတိရှင်ဝေးဖွားလာတယ်ဆိုတာပေါ့နော်အပြစ်မှလူပေါ့နော်ဘလို့မြောက်နိုင်တဲ့သူယောဂဖြစ်စီနေတဲ့သူတွေစိတ်တော့ကရောက်နေတဲ့သူအားလုံးအတွက်ဖြတ်တယ်ဘုရားလာခြင်းပဲဖြစ်တယ်ဒီကျမတို့ကတင်ရှာဆိုရင်ကျမတို့တော်တော်များများတွေ့ရမယ်ဒီရှင်မာရိအမျိုးသမီးဆိုကျမတို့သိမယ်အဲသူကဆိုရင်မကောင်းတဲ့မိန်းမတရားပိတ္တဇာမမိန်းမတရားသူကပိတ္တဇာမမိန်းမတရားဖြစ်တဲ့အတွက်လူတွေစားထဲမှာတော်တော်လာလာမနေရဘူးပေါ်ပေါ်ချင်းချင်းပေါ့နော်သူကဆိုလူတွေစကားမပြောရဘူးဒါပေမဲ့ခွတ်တော်ဟာဆိုရင်ဒီအမျိုးသမီးကိုပေါ့နော်အဲသူ့ရဲ့အကြောင်းပေါ့နော်သူ့ရဲ့အားနည်းချက်ကိုခရစ်တော်ကဖော်ပြပြီးတော့ထောက်ပြတယ်။မင်းကဆိုသူ့ကိုယုံကြည်ရင်တကယ်ပေါ့နော်တကယ်ကိုပေါ့နော်ထာဝရပေါ့နော်မဆန်ခဲ့တော့တဲ့အသက်ရှင်ရမယ်ဆိုပြီးဒီအမျိုးသမီးကိုပြောကြတယ်။ဒီအချိန်မှာပေါ့နော်ဒီအမျိုးသမီးကဆိုချက်ချင်းပဲသူသိတယ်ပေါ့နော်ဒီတည်စကားကိုချက်ချင်းပဲသူကဆိုရင်မျိုးရဲဝင်ပြီးတော့ပေါ့နော်ဒီအကြောင်းအရာကိုပြောစားခဲ့တယ်။ဒါဆိုရင်ပေါ့နော်တစ်ခါတည်းကြရင်ပေါ့နော်ကျွန်တော်တို့ပတ်ဝန်းကျင်မှာတွေ့နေရမယ်ပျက်စီးနေတဲ့သူတွေ၊လမ်းမရောက်နေတဲ့သူတွေ။ဒါပေမဲ့သူတို့ကခရစ်တော်ကိုယားတခဲ့တဲ့အခါမှာပေါ့နော်အဲတပ်ဖန်ပြန်လဲပြီးတော့သူတို့အသက်တာဆိုတော့အခြားသောသူတွေပေါ့နော်ဒီတည်င်းစကားကိုအဲခရစ်တော်ရဲ့တည်င်းစကားကိုဝင်ငါခဲ့တယ်ဆိုတော့တွေ့ရတယ်ဒီမှာရှိရဲ့ယုံကြည်သူသားသမီးတွေအဲဒီမှာအပြစ်တည်းကြီးဆိုလဲကျွန်တော်တို့ဘာပြောချင်လဲတစ်ခါတည်းကြရင်ကျွန်တော်တို့အသက်တာပါလေကျမတို့ပုံမပြနိုင်တဲ့ကျေးဇူးတော်တွေခံစားရတဲ့အချိန်ရှိမယ်။အဲဒီတစ်နှစ်လုံးပေါ့နော်2020တစ်ခုလုံးမှာကျမတို့ဟာဆိုရင်ကြမ်းကြမ်းမာမာပျော်ပျော်ရွှင်ရွှင်နဲ့အဲအနာရောဂါကင်းစွာနဲ့နေထိုင်ရတယ်။ဒါဟာဆိုရင်ကျမတို့အတွက်ပေါ့နော်အဲဘယ်လိုပြောမလဲဆိုတော့သတင်းကောင်းမှုငါ့ကိုရတဲ့အရာပေါ့နော်။ဒီအရာဆိုရင်ကျမတို့ဘာနဲ့မှလည်လို့မရဘူး။ဒီလိုမျိုးယောဂဆိုအနေနဲ့ကြုံတွေ့နေရတဲ့ခက်ခဲနေတဲ့ချိန်မှာကျမတို့ကြမ်းကြမ်းမာမာနဲ့အကောင်းဆုံးဆုံးပေါ့နော်။ဖျားသခင်ရဲ့အဲဘိုးထားတဲ့ချိန်တိုင်းဖျားရဲ့ဖန်ဆင်းထားတဲ့လူကိုရှူဆိုင်ရတာပဲဒါဟာကျေးဇူးတော်တက်တယ်ပေါ့နော်ဒီအရာဆိုရင်ကျမတို့အသက်တာမှာသူတစ်ပါးကိုလည်းကိုးမားလို့ရတယ်ကောင်းမွန်တဲ့အရာကိုခံစားရတဲ့ကောင်းကြီးတွေသူတစ်ပါးကိုပြောကြားခြင်းတယ်ပေါ့နော်ရတယ်ပေါ့နော်မျိုးစုံကိုကျမတို့ဖျားတင်ရလွတ်ဆောင်ပေးထားတယ်နောက်တစ်ခုကကြတော့ပေါ့နော်ဇက်ကဲရဲ့တက်တာမှာဆိုလည်းကျမတို့ကောင်းကောင်းသိမယ်အရန်ကိုစိုးပေးပြီးသူများပေါ်မှာမတရားကောင်းပုံပြတ်တယ်မတရားကောင်းပုံပြတ်တယ်မတရားယူတယ်ဒါပေမဲ့ခွတ်တော်တွေ့တဲ့အချိန်ကစပြီးသူလုံးဝအဲ့ဒီမကောင်းတဲ့အလုပ်တွေသူများအပေါ်ကနေပြီးတော့မတရားကောင်းပုံပြတ်တဲ့အလုပ်တွေကိုမလုပ်တော့ဘူးဆိုတော့ကျမတို့တွေ့ရတယ်နောက်တစ်ယောက်ကကြတော့7နှစ်ပတ်လုံးသွေးသွန်တာဆွဲတဲ့အမျိုးသမီးပေါ့နော်သူဟာဆိုအမျိုးသမီးယောဂကိုပြည့်စုံစွာခံစားနေရတယ်တော်တော်များများဟာဒီလိုပေါ့နော်ယောဂဝိဒနာခံစားနေရတဲ့လူတွေရဲ့စိတ်ထဲမှာအမြဲလို့တင်ငယ်စိတ်ဝမ်းနည်းစိတ်ဆိုတာဝင်လာတယ်ဒီအရာတွေကိုပေါ့နော်ပပြဖို့သခင်ခွတ်တော်ဟာပေါ့နော်ကယ်တင်ရှင်ဟာဆိုကျမတို့လူလောကကိုစိတ်သက်လာပြီးတော့ဖွားမြင်တာပဲဖြစ်တယ်သခင်ခွတ်တော်ကိုယ်တိုင်ကလည်းပြောတယ်အဲကျမ်းမာတဲ့လူကစိတ်သမားကိုအလိုမရှိဘူးနောက်တော့သူကလည်းစိတ်သမားကိုအလိုရှိတယ်ပေါ့နော်ဒီခါလေးစရင်ကျမတို့အသက်တာမှာပေါ့ကျမတို့ကကျမ်းမာတဲ့လူကြောင့်ဖြစ်လာပြီဆိုပေါ့နော်နောက်တော့သူလေတကယ်ပဲပေါ့နော်စင်ရပြီးစိတ်တည့်ရပိုင်းဆိုင်ရပေါ့နော်။ပွားနေတဲ့သူတွေပေါ့နော်။ဒီလူတွေကိုကျမတို့ကဖေးမရမယ်၊ကုညီရမယ်ဆိုရင်ဘုရားသခင်ရဲ့ပေါ့နော်ကတိရှင်ဝေဖွားခြင်းဟာဆိုရင်တကယ့်ကိုကောင်းမွန်တဲ့နေထူးနေနဲ့ပြည်လာမယ်ဆိုတော့ကျမတို့စားခြင်းနဲ့ပေါ့နော်။နောက်တစ်ခုကကြတော့အိုင်ပေါ့နော်။အိုင်ဆိုတော့ Isdre ပေါ့နော်။ကျမတို့တို့များများသိမယ်။ဒီအိုင်ဆိုရင် Isdre Itre လာလူမျိုးတွေ။အရင်ကဆိုရင်ကျမတို့ခေါ်တဲ့အဲဒီIsrael နိုင်ငံပေါ့နော် Israel နိုင်ငံဆိုရင်ယခင်ကဆိုကျမတို့ဘယ်လိုခေါ်လဲ Berlin အဲ Judah ကိုကျမတို့ခေါ်တယ် Berlin မြို့ Judah ကိုကျမတို့ခေါ်တယ်နောက်ဒီအဲ Israel လူမျိုးတွေဆိုတော့အရင်က Israel လူမျိုးတွေခုအချိန်မှာကျမတို့ Jew လူမျိုးတွေ Israel လူမျိုးတွေဆိုပြီးကျမတို့ခေါ်ကြတယ်သူတို့ကဆိုရင်ဒီပေါ့နော်အခန်းကြီးပေါ့နော်ရှမတဲခရွေအခန်းကြီးနှစ်အပိုင်ငယ်6မှာဆိုရင်ဗာလဲဘလို့ဖော်ပြထားလဲဆိုတော့အချက်ငယ်6မှာဆိုရင်အိုးယူဒပြည်ဘက်လင်မြို့ကိုဘက်လင်မြို့အစိုးရသောယူဒမြို့တို့တွင်တင်တီမြို့ငယ်ပြို့ရုံမဟုတ်အကြောင်းမူကားငါဤလူစုဣသရေလအမျိုးကိုအုပ်စိုးသောသခင်သည်တင်ဤအထဲမှာပေါ်ထွန်းလက်တက်ဟုကျမ်းလာရှိပါ၏ထို့ကြောင့်ယူဒပြည်ဘက်လင်မြို့၌ခရစ်တော်ကိုဖွားမြင်ရပါမည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ
ဒီကြောင်ရလေးမှာဆိုရင်ကျမတို့တည်ရမယ်ပေါ့နော်လူသားပြည်ပဲလို့မျိုးတင်ငယ်တဲ့မျိုးတကယ်ကိုတင်းတင်းမမမျိုးအစ်စထရီးမျိုးဆိုရင်ကျမတို့တည်မယ်ကဘာပေါ်မှာဆိုတင်းငယ်တဲ့မျိုးသူ့မှာဆိုရင်တင်စရာပစ္စည်းဆိုရင်လည်းဘာဆိုဘာမှမချွတ်ဘူး ဒါပေမဲ့သူကဖျားသခင်ကောင်းချီးပေးတဲ့မျိုးကောင်းချီးခံရတဲ့မျိုးဖြစ်တဲ့အတွက်ပေါ့နော်အဲကဘာပေါ်မှာရှိတဲ့လူတွေထဲမှာဆိုအစ်စထရီးလူမျိုးတွေဟာအရင်အုံနောက်ကဆိုရင်အရင်ကောင်းတယ်နောက်တစ်ခါသူတို့ဟာဆိုရင်ပေါ့နော် ပါတင်စားတာမှမရှိဘူးဒါပေမဲ့အဲ့ဒီမှာရှင်ရဲ့ပညာရှင်တွေကပေါ့နော်သူတို့မြင်ရဆိုစိုက်ပျိုးရေးလုပ်ဖို့ကအခွင့်မသားတဲ့မြင့်ကြီးပေါ့နော်ဒါပေမဲ့ပေါ့ပညာရှင်တွေပေါ့ပို့တဲ့ခါမှာပေါ့နော်တော်တော်များများနိုင်ငံတော်တော်များများဆိုရင်ပေါ့နော်ဒီအစ်စထရီးနိုင်ငံမှာသွားပြီးပေါ့နော်ဒီစိုက်ပျိုးရေးနဲ့ပတ်သက်တဲ့ပညာသင်ခဲ့ရတယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့ဘုရားသခင်ကဘာပြော
ပေါ့နော်ကျမတို့တင်မဲ့ Israel နိုင်ငံရောက်ပြီးတဲ့လူတွေဆိုရင်ပေါ့နော်ဟိုရောက်တဲ့ခါမှာပေါ့နော်အဲကျမတို့အဲ့မှာရှိတဲ့ပေါ့နော်ရေပေါ့နော်အဲဒီအဲကာလိလက်ပြည်မှာရှိတဲ့ရေပေါ့နော်အဲ့ရေဆိုတလေဆိုရင်အမတ်ကြပြည့်ယူလာတယ်စောက်ခဲတွေယူလာတယ်ရှုပ်နေယူလာတယ်ဒါဆိုရင်အလဟတ်တက်ယူလာတာမဟုတ်ငွေချင်းတော့ क्वे ပြီးတော့ယူလာတယ်ဒီမှာပြုတ်လုတ်တဲ့အရာပေါ့နော်ဒီဟိုအဲ့ဘောနော် extreme မှာထွက်တဲ့စောက်ခဲလေးနဲ့ပြုတ်လုတ်ပြီးတော့ကားတိုင်းပုံစံလေးတွေပါစအမတ်တရားငွေချင်းပေးပြီးတော့ဖွယ်ရတယ်ဒါကြောင့်မို့သူဟာတင်းငယ်တဲ့မြို့တကယ်ကိုပေါ့နော်အဲဟိုလူများမသိတဲ့မြို့ဖြစ်ပင်ပဲပေါ့နော်တခင်ခရစ်တော်ပေါ့နော်အဖွားပြင်တဲ့နေရာဆာမီပေါ့နော်တကယ်ကိုလူသိရှင်ကြမြို့တစ်မြို့ဖြစ်လာတဲ့ဆိုတာတွေ့ရတယ်ဒါကြောင့်မို့ဖျားတခင်ကပေါ့နော်ဒီ Israel မျိုးတွေကိုပေါ့နော်သူကဆိုရင်ကောင်းကြီးပေးတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ကျမတို့အသက်တာမှာလည်းဖျားတခင်ရဲ့မြို့ကြီးသားသမီးတယောက်စီတိုင်းဖြစ်ပြီဆိုရင်ကျမတို့ကကောင်းကြီးကိုအမြဲလူလူခံစားရဘူးပေါ့နော်ဒါပေမဲ့ကျမတို့အသက်တာမှာပေါ့နော်ဒီကောင်းကြီးကိုဒီလိုပေါ့နော်ပေါင်ခတ်ပြီးမသိမ်းသားပဲเนาะအခြားသူတောင်ဘုရားကြီးအားဖြင့်ကျမတို့အသက်တာမှာပေါ့နော်တကယ်ပဲဘုရားသခင်ကကောင်းချီးပေးတဲ့ဆက်ဆက်ပြီးတော့ပေါ့နော်ကျမတို့အဲတာသမီမျိုးရိုးစင်ဆက်ဘိုးဘေးပေါင်မင်းတွေအစားကောင်းချီးပေးပြီးတော့ကောင်းချီးခံစားမယ်ဆိုတော့ကျမပြောချင်ညာပေါ့နော်နောက်တစ်ခုကကြတော့S ပေါ့နော် S ကကြတော့ shepherd ပေါ့နော်တိုးထိန်ကျမလည်းပြောပြတယ်ဒီတိုးထိန်နေနဲ့ပတ်သက်တဲ့အကြောင်းပြောပြီးတိုးထိန်နေနေလာဆိုရင်ဘလို့လူမျိုးတွေလည်းဘလို့အကြောင်းအရလဲဆိုကျမတို့ကောင်းကောင်းသိရယ်ဒီရှင်လူကခရစ်ဝင်အခန်းကြီးနေအပိုင်ငယ်ရှစ်မှာဆိုရင်ထိုပြည်မှာတိုးထိန်တို့သည်ငါအခါတော်ရဲ့နိုင်တဲ့ကိုလည်းမိမိတိုးစုကိုစောင့်နေကြဖြစ်ပေတဲ့ဒီအကြောင်းအရလေးရဆိုရင်တိုးထိန်တွေကညာအခါမှာပေါ့နော်သူတို့မအိပ်ပဲသူတို့ရဲ့တိုးစုကိုစောင့်နေကြတာကိုတွေ့ရတယ်။တခါလေကြာရပေါ့နော်ကျမတို့အတင်းတော့မှရှိရတင်းအောင်ဆရာတော်တော်များများဘုရားသခင်ရဲ့လုပ်ငန်းကိုလုပ်နေတဲ့လူတော်တော်များများကျမတို့တိုးထိန်စုကိုကျမတို့တတ်မှတ်တယ်။မှန်တယ်။ကျမတို့ပေါ့နော်ဒီပေါ့နော်ဒီယုံကြည်သူခရစ်ရဲ့အိမ်တော်မိသားစုတွေအရဆိုရင်သူတို့ကဆိုတနေ့ရောက်တနေ့ရောက်ပြောင်းသွားမယ်။တခြားတနေ့ရောက်ပြောင်းသွားမယ်။ဒါပေမဲ့ပေါ့နော်ဒီပေါ့နော်တိုးတွေကိုပေါ့နော်ကြည့်ရှုနေတဲ့အဲတင်းအောင်ဆရာတွေတော်တော်များများဘုရားသခင်ဆိုပေါ့နော်ခွဲခန့်တဲ့လူတွေတော်တော်များများဆိုဘယ်နေရာမှမသွားဘူးသူတို့ကအသိဆုံးသိတိုင်အောင်ဘုရားသခင်အမှုကိုလုပ်ရတယ်တိုးတွေသူတို့တိုးတွေကိုလည်းသူတို့အမြဲကြည့်ရှုရှာရှာရတယ်ဘသူကလာပြီးတော့အဲခုကိစ္စမယ်ဆိုလမ်းမရောက်ပြီးဘသူကလာဆွဲသွားမလဲဘသူကလာကုန်မလဲပေါ့နော်ဒီတိုးထိတ်နေတဲ့အသက်တာမှာလည်းပေါ့နော်အမြဲလူလိုပေါ့နော်ဒီတိုးတွေကိုနှင်းညာမပြတ်နေဘူးမရှောင်မိုးရမရှောင်ပေါ့နော်သူတို့ကြည့်ရှုရှာရှာရတယ်သူတို့အကောင်းဆုံးဆုံးလှုပ်ဆောင်ပေးရတယ်ဆိုတာတွေ့ရတယ်တခါလေကြားရပေါ့နော်တိုးထိတ်နေတဲ့အသက်တာကိုလည်းကျမတို့ပြန်လည်ပြီးတော့ဝင်ကြည့်စီချင်တယ်ပေါ့နော်သူတို့အသက်တာမှာပေါ့နော်ကျမတို့အသိတော်တစ်ခုမှဆိုရင်ပေါ့နော်လူအများကြီးနဲ့တကူဟာဥစည်းကူးဆောင်ပြီးလောက်ရတဲ့ခါမှာပေါ့နော်စိတ်ကြေးရရပိုင်းဆိုင်ရတာတစ်ခါတည်းကြရင်ပေါ့နော်အရင်ကပေါ့နော်လူတွေကပေါ့နော်အကောင့်တစ်ခုပေါ့နော်လုတ်ပြီးဆိုရင်ပေါ့နော်သူတို့ကပြောဖို့ကနေအမားတစ်ခုလုတ်ပြီးဆိုသူတို့ကအရင်ထောက်ပြတတ်တယ်ဒါလူတွေရဲ့သဘောတူမှာပေါ့နော်ဒါကြောင့်မလို့ပေါ့နော်ဖျားတခင်ကပေါ့နော်သူ့ရဲ့တိုးထိန်တွေကိုလေမမမမက်ကာကွယ်ပေးထားတယ်သူ့ရဲ့တိုးထိန်တွေဘယ်သူလာပြောပြောသူ့ရဲ့တိုးထိန်တွေဘက်ကပဲသူမမက်မမမမက်နဲ့ပြီးတော့ပေါ့နော်ရက်တိပေးရဲဆိုတာကျမတို့တွေ့ရတယ်ဓမ္မဟောင်းကျမ်းထဲမှာဆိုတော့ကျမတို့မောရှေရဲ့အသက်တာကြည့်မယ်ဒီမောရှေကိုဒီမီရီအန်နဲ့မီရီအန်တို့အာယုံတို့ဝေဖန်ပြောဆိုရတဲ့အချိန်မှာဖျားသခင်ကပေါ့နော်နှစ်နှစ်ကကာကိုဒီအရာကိုပေါ့နော်ဆုံးမခဲ့ရဲဆိုတာကိုတွေ့ရတယ်ပေါ့နော်အဲ့ဒါကြောင့်ပေါ့နော်ကျမတို့တိုးထိန်နေရဲ့အသက်တာပေါ့နော်ကျမတို့လေးစားရမယ်ကျမတို့ကုသရမယ်ဘာဖြစ်လဲဆိုတော့သူတို့ရဲ့အသက်ဆုပ်ပြီးတော့ပေါ့နော်သူတို့ကဒီမှာရှိတဲ့တိုးထိန်ကာကွယ်ပေးထားတယ်ဆိုတာကိုတွေ့ရခြင်းအဖြစ်ပေါ့နော်ဖျားသခင်ကတိုးထိန်နေရဲ့အသက်တာကိုလို့အဲပထမဦးဆုံးဘုရားကျင့်မှာတရှိဖို့ရအတွက်တကယ်ခွတ်တော်ဖားမြင်ခြင်းပထမဦးဆုံးတရှိဖို့ရသူကကောင်းကင်တမန်တွေကိုတကယ်ပဲဆင်းလုခဲ့တဲ့ဆိုတာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခုကကြတော့ပေါ့နော်ခြီးပေါ့နော်
ဒီအကြောင်းအရာလေးမှာဆိုထီဆိုရင် three points man ပေါ့နော်ပညာရှိ35ဆိုပြီးကျွန်မပြောထားတယ်ပေါ့နော်ရှမတဲ့ခရဝင်အခန်းကြီး2အပိုင်ငယ်17မှာဆိုရင်အိမ်တို့ဝင်နေတော့မေရိုမာရီနစ်တကွာသူငယ်ကိုတွေ့မြင်လေပြုတ်ဖို့ကိုကွယ်၍မိမိတို့ဘဏ္ဍာဥစ္စာတို့ကိုဖွင့်ပြီးမှလော်ဘန်နေမှုရန်တူဟူသောနတ်တာမျိုးကို၎င်းရွှေကို၎င်းစက်ကပ်ဆိုကြ၏ပညာရှင်တွေကတော့သူတို့မှယူဆောင်လာတဲ့ရွှေတွေလော်ဘန်နေမှုရန်နေသူတို့မှာအကောင်းကအကောင်းဆုံးပေါ့နော်သူတို့မှာရှိတဲ့အရာတွေနဲ့ဒီခရစ်တော်ပေါ့နော်အဲလက်ဆောင်ပနာဖြစ်ပေါ့နော်ပူဇော်ကြတယ်ကျမတို့ရဲ့အသက်တာမှာလည်းပေါ့နော်ကျမတို့ခံကြရပြန်စဉ်းစားရမယ်ကျမတို့ကဒီလိုမျိုးအဲခရစ်စမတ်ယာတီကိုရောက်တာကျမတို့ကဘသူတွေအတွက်အကောင်းမှုဆုံးလက်ဆောင်ပေးဆက်ပေးပြီးတဲ့ကျမကိုဝိလလည်းလက်ဆောင်ပေးဖို့ပြောနေကိုယ့်ရဲ့မိသားစုကိုယ့်ရဲ့အိမ်တော်မှာဆိုရင်ပေါ့နော်အဲကိုယ့်ရဲ့ဇနီးမယားပဲဖြစ်ဖြစ်ကိုယ့်ရဲ့သားသမီးပဲဖြစ်ဖြစ်သူတို့အတွက်ဘယ်အရာတွေကိုကျမတို့အကောင်းမှုဆုံးလက်ဆောင်ပေးပြီးပြီလဲကောင်းမှုဆုံးလက်ဆောင်ပေးပြီးပြီလေအဲလက်ဆောင်အကောင်းဆုံးကိုပေးမှတာကျမတို့လက်ဆောင်ပေါ့ပေါ့နော်အဲကိုယ့်ရဲ့စိတ်ထဲမှာနှလုံးထဲမှာဆိုရင်ကိုယ့်ရဲ့သားသမီးကိုဘယ်လိုပေးမှမလဲကိုယ့်ရဲ့ဇနီးမယားကိုကိုယ်ဘယ်လိုပေါ့နော်အဲခွန်အားပေးပြီးတော့ပျော်ရွှင်မှုတွေပြောဆိုရမယ်ဒီရာဆိုလဲကြီးမားတဲ့လက်ဆောင်တစ်ခုပဲပေါ့နော်ဒီလိုလက်ဆောင်ဖြစ်ဖို့ဆိုတာပေါ့နော်ကျမတို့ကဆိုရင်ဒီလိုမျိုးယာတီခရစ်စမတ်ယာတီရောက်တိုင်းပေါ့နော်ကိုယ်ကဆိုရင်အကောင်းဆုံးလက်ဆောင်ကိုပေးတာချက်ပေါ့နော်ကိုယ့်ရဲ့မိသားစုမှာရှိတဲ့လိုအပ်နေတဲ့အရာကိုပေါ့နော်ပေးလိုက်တယ်ဆိုတာတကယ်ပေါ့နော်တမိုးရှိတဲ့အရာပေါ့နော်ဒီမာကုပညာရှင်တွေဆိုရင်တမိုးရှိတဲ့အရာကိုပေးတယ်ကျမတို့ဟာလည်းပေါ့နော်ကျမတို့အသက်ကမှဒီနေ့ဟာဆိုရင်2020မှာကျမတို့ကဖျားသခင်ကျွတ်ပေးအရာကိုကျမတို့အကောင်းဆုံးပြည့်စုံတယ်ကျမတို့ပြင်ဆင်စားရမယ်ကျမတို့ပတ်ဝန်းကျင်မှာရှိတဲ့အဲကျမတို့တငယ်ချင်းတွေဆွေမျိုးတွေညီကောင်မောင်မတွေကျမတို့ဘာတွေပြည့်စုံပြီလဲကျမတို့ဘာတွေလက်ဆောင်ပေးပြီလဲကျမတို့စကားလေးတစ်ခုအပ်ဖြစ်တယ်သူတို့ဘာကိုလက်ဆောင်ပေးလို့ကြောင်းလားလို့ရတယ်ပေါ့နော်ဒါဆောင်မှုကြီးကြီးမားမားတွေပေးမှလဲလက်ဆောင်မဟုတ်ဘူးပေါ့နော်ကျမတို့လုံသားမှရှိတယ်ပေါ့နော်ထွက်ချလာတဲ့အကောင်းဆုံးအရာကိုပဲဘုရားသခင်ကလက်ဆောင်ပနာဖြစ်တောင်းဆိုခဲ့ခြင်းဖြစ်တယ်ဆိုတာကိုကျမတို့တွေ့ရတယ်ပေါ့နော်နောက်တစ်ခုကဆိုရင်ကျမကလည်းဆိုမနဲ့မန်ချက်စ်ပေါ့နော်နော့စ်ခွတ်ပေါ့နော်ရှင်လူကခရစ်ဝင်အခန်းကြီးနေအပိုက်ငယ်ခုမှာဆိုရင်တောင်းကိုဖမ်းမိရင်အဝတ်နှစ်ပည့်ပြီးမှအဲ့တဲ့တရ10ရက်နိုင်သူတို့နေစရာမရှိတော့ကြောင်းသူငယ်ကိုနော့စ်ခွတ်နိုင်တိုက်ထားနေဘလောက်တော့တနာဖို့ကောင်းလဲနော်အဲလူသားဟာပေါ့နော်ဝေဖွာလာတဲ့ခါမှာခေါင်းချစရာတော့နေရာမရှိဘူးပေါ့နော်ဒီဟာဆိုရင်တဲ့သူအဲ့ဒါတဲစရာဇရက်မှာနေရာမရှိဘူးနောက်ဆိုလူတွေမနေတဲ့ဒီနွားဒီကောင်ရဲ့နေရာမှာသူသွားတယ်ဝေဖွာတဲ့ခါမှာလဲပေါ့နော်ကမောင်မမိုးနဲ့ဟိုပေါ့နော်ပြင်ဆင်ထားတာလည်းမရှိဘူးပေါ့နော်အဲဥပမာပြောရရင်အဲခလေးတောင်ဝေဖွာတော့မယ်ဆိုရင်ပြီးခင်နေဖခင်နေအနည်းတွေလိုအပ်တဲ့ဟာတွေအကုန်လုံးပြင်ဆင်တယ်ဒါပေမဲ့ခရစ်တော်ဖွာမြင်တဲ့ခါမှာပေါ့ဘာမှပြင်ဆင်စရာမရှိဘူးမွေအဲ့စရာနေရာမရှိလို့တော့ဒီမွားတွေစားတဲ့ခွက်ထဲမှာပေါ့နော်တကယ့်ကိုပေါ့နော်သူ့ကိုတိတ်ပြီးတော့လှုပ်ဆောင်ခဲ့တယ်ဆိုတာတွေ့ရတယ်ပေါ့နော်ဒါဟာဆိုရင်ပေါ့နော်တစ်ခါလေးကြာရင်ကျမတို့အသက်တာမှာဘာလဲဆိုတော့ပေါ့နော်ဘုရားသခင်ကမိမောင်းထိုးပြခြင်းပဲတစ်ခါလေးကြာရင်ကျမတို့ကိုယ်ပိုင်အိမ်တွေမရှိတဲ့လူတွေရှိမယ်နေစရာတွေမရှိတဲ့လူတွေရှိမယ်အဲလဲပေးမှာပေါ့နော်အိမ်ချင်ရမယ်တွေအများကြီးရှိမယ်ဒါဆိုရင်ပေါ့နော်သူတို့ပဲမရှိတာမဟုတ်ဘူးတကယ်ခွက်တော်ကိုယ်တိုင်ဒီလောကကိုချွတ်လာတော့သူနေစရာမရှိဘူးဒီမှာဘာတိကုန်ခဲမှာသူတိမ်ငယ်စွာနဲ့သူဘွားလာတယ်ဆိုတာတွေ့ရတယ်။ဒီခါလေးကျရင်ကျမတို့အသက်တာမှာလဲပေါ့နော်။ဒီခါလေးကျရင်ဒီတိမ်ငယ်မှုတွေအဆုံပေါ့နော်။ကျမတို့အသက်တာမှာပေါ့နော်။နောက်တစ်ချိန်မှာဆိုရင်တကယ်ပဲပြောစရာဖြစ်လာမယ်။တကယ်ပဲပေါ့နော်။ကိုယ့်ရဲ့အသက်တာမှာဆိုပေါ့နော်။မိမောက်ထိုးပြစရာအရာတွေဖြစ်လာမယ်ဆိုတာကျမတို့ကြားချင်တယ်ပေါ့နော်။ဒါကြောင့်မလို့ပေါ့နော်။ကျမကပြောချင်လဲဆိုပေါ့နော်။ကို့မှာပေါ့နော်။ဘာမှမရှိပေမဲ့လည်းအာမင်နဲ့တခင်ခွတော်ဒီပါလောကကိုဆင်းသက်လာတဲ့ခါမှာသူကိုယ်တိုင်တော့ခြေဆက်တဲ့နေရာရှိဆိုတာကိုဒီအကြောင်းအရာလို့ကျမပြောချင်အဲပြောချင်အဖြစ်ပေါ့နော်ဒီမှာရှိရဲ့အဲဓမ္မအပြည့်တည်းကိုပြောချင်တယ်ဆိုကိုယ့်ရဲ့အသက်တာမှာပေါ့နော်တခင်ခရစ်တော်ကိုယ်တိုင်ကနှိမ့်ချခြင်းနေစရာမရှိခြင်းများစွာနဲ့မူဖလာခဲ့တယ်လို့ကျမတို့အသက်တာမှာလည်းဒီလိုကြုံတွေ့နေရမယ်ဆိုရင်ဒီနေ့ကစပြီးဒီအရာတွေကိုကျမတို့အားလုံးဖယ်လိုက်ခရစ်တော်ရရှိပြီဆိုကျမတို့ကကမ္ဘာလောကတစ်ခုလုံးကျမတို့ရရှိပြီကျမတို့အသက်တာမှာလည်းပျော်ရွှင်မှုတွေရရှိပြီဆိုတာကိုကျမကပြောချင်တယ်ပြောကြချင်တယ်ပေါ့နော်နောက်နံပါတ်၈တခုကကြတော့ A ပေါ့နော်ဒီအရာလေးကဆိုအင်ဂျယ်ပေါ့နော်ကောင်းကင်တမန်နေဒီအဲရှင်လူကခရစ်ဝင်အခန်းကြီးနေအပိုင်ငယ်ဆက်နေမှာဆိုရင်ကောင်းကင်ဘဝဝယ်ဘုရားသခင်သည်ဖွင့်ကြည့်တော်မူစေတည်းမြေကြီးပေါ်၌နေတဲ့ခြင်းရှိစေတည်းလူသားအဲလူတို့အားမြစ်တာကုနာရှိစေတည်းဟုဘုရားသခင်ချီးမွမ်းကြ၏ဒီအကြောင်းအရာလေးမှာဆိုရင်ကောင်းကင်တမန်နေကိုယ်တိုင်
ဒီကတိနောရှင်တခင်ခွတ်တော်ဖွားမိတဲ့အချိန်သူတို့ကိုယ်တိုင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်အယံမဲ့ပျော်ရွှင်ပြီးတော့ပေါ့နော်အားလုံးဘယ်လိုဟာတက်နေလဲညှို့ဆိုကြတယ်ကျမတို့အသက်တာမှာရောကျမတို့ကတခင်ခွတ်တော်ဖွားမိတဲ့ယံမဲ့ကိုတီးပြီးကျမတို့အသက်တာမှာတကယ်ပဲကျိုးဆိုးနိုင်ပြီလားတကယ်ပဲဒေါသတွေမောဟတွေမှန်မာနာတွေလည်းကျမတို့ပြင်းနေနေပြီလားတကယ်ပဲကျမတို့တချီးဆိုန
งาเนี่ยถั่วชะลาได้ทะชินแน่เนี่ยปะเนาะพญาทิกิณก็จุจุณีได้เฉยจมารู้หูตาฤยะဒီမှာရှိရဓမ္မအပြစ်တက်တဲ့အသက်တာမှာတကယ်ပဲနှလုံးသားတွေကခွတ်တော်လေးလေးနဲ့နဲ့ကျိုးစိုးနိုင်ပြီလားဆိုတော့ကျမတို့စဉ်းစားသိနေပေါ့နော်ကျမတို့နှလုံးသားတွေကပေါ့နော်နှစ်နှစ်ကကနဲ့အဲကျေးဇူးတော်တွေမချီးမွမ်းနေသည်မြတ်အဲဟောအပေါ်ရဲမဲ့ကျမတို့နှုတ်ဖြစ်ဖြစ်ချီးမွမ်းနေပဲဆိုရင်ဘုရားသခင်ကလည်းဒီချီးမွမ်းခြင်းကိုပေါ့နော်ကျမတို့ကိုပေါ့နော်အတိမတ်ပြမှာဘူးကျမတို့နှလုံးသားတွေကထွက်ချလာတဲ့ယိုစိတ်လာတဲ့ချီးမွမ်းခြင်းကိုပဲဘုရားသခင်ကအလိုရှိတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဒါကြောင့်မလို့ကျမတို့အသက်တာမှာလည်းပေါ့နော်ဒုက္ခဆင်းရဲတွေ၊ပြင်အောင်ချင်းတွေ၊ဝန်းနေချင်းတွေ၊ယောဂဝိဒနာတွေနဲ့ကျမတို့ကြုံတွေ့ရတဲ့အခါမှာမချိမနိုင်တဲ့အခြေအနေရှိမယ်။အခုချိန်ဆိုပိုဆိုးတယ်ပေါ့နော်။ဒီလိုမျိုးယောဂဖြစ်နေတဲ့အချိန်မှာအလုပ်တွေကလည်းမကောင်းဘူး၊စီးပွားရေးကလည်းလုံးဝမကောင်းဘူး။ဒီအချိန်မှာယောဂကလည်းထပ်ဖြစ်ပို့ပြီးတော့ဖြစ်ချင်းမှုတွေများနေတဲ့အချိန်မှာဘူးမဟုတ်အဲဒီခရစ်စမတ်တော့မွေးဖွားတယ်ပေါ့နော်။မချိမနိုင်ပဲနဲ့ပေါ့နော်။တကယ်ကိုပေါ့နော်။ဝန်းနေဆိုင်နဲ့ကြုံတွေ့နေရတယ်ဆိုတော့ကျမတို့တွေ့ရတယ်ပေါ့နော်။ဒါကြောင့်မို့ကျမတို့အသက်တာပေါ့နော်တကယ်ပဲငြိမ်းချမ်းတဲ့နှလုံးသားနဲ့ချီးမွမ်းခြင်းကိုကဘုရားသခင်ကတန်တာတယ်ဆိုတော့ကျမတို့တွေ့ရတယ်ပေါ့နော်နောက်တစ်ခုကကြတော့ S ပေါ့နော် Star ဂျင်မင်းကြီးပေါ့နော်ရှင်မတဲခရဝင်ကျန်အခန်းကြီး1အပိုင်ငယ်30မှာဆိုရင်ထိုကျဲကိုမြေပြန်တော့အခါအလိုဝမ်းမြောက်ဝမ်းသာခြင်းရှိတယ်တဲ့ဒီအကြောင်းအရာလေးမှာဆိုရင်ကျမတို့ဖတ်တော့ဖတ်မြင်တဲ့ခါမှာပေါ့နော်ပေါ်ထွက်လာတဲ့ကျဲအားဆိုရင်အဘယ်ပညာရှင်တွေရဲ့အဖော်ပြချက်ရဆိုဘယ်ကျင်နဲ့မှမတူတကယ်ထူးဆန်းတဲ့ကျင်းတစ်ခုကပေါ်ထွက်လာတာပဲဖြစ်တယ်။အရင်အံ့ဩစရာကောင်းတဲ့အခြားတဲ့ကျင်းနဲ့လည်းမတူဘဲနဲ့ဖြစ်စီရတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်မို့ပေါ့နော်ဒီကျင်းရဆိုရင်ကျမတို့အသက်တာမှာပေါ့နော်ခွတ်တော်ဖာမြင်ခြင်းခွတ်တော်ရရှိခြင်းခွတ်တော်အသက်တာမှာပေါ့နော်အဲတကယ်ပဲပေါ့နော်လမ်းပြပြီးမှောက်ထိုးတဲ့ကျင်းတစ်ခုပေါ့နော်။ဒါကြောင့်မို့ပေါ့နော်အင်တိုတော်များများဒီခရစ်စမတ်ကာလဆိုရင်ကျင်းကြီးချိန်ထားတယ်။ကျမတို့ယုံကြည်သူတော်တော်များများလည်းသိရဲ့ဒီကျင်းကြီးချိန်တဲ့အိမ်ဆိုတကယ်ဘယ်ပေါ့နော်ခွတ်တော်အဲခရစ်တော်ပေါ့နော်ခရစ်စမတ်ကာလပေါ့နော်တကယ်ပဲယုံကြည်သူခရစ်ယာန်အိမ်ဆိုတာသိတဲ့အခါမှာချက်ချင်းပဲပေါ့နော်ဘုံတော်တခြင်းနဲ့ချီးမွမ်းခဲ့ရတယ်ဆိုတော့တွေ့ရတယ်ဒါကြောင့်မို့ပေါ့နော်ဘုရားသခင်ကဆိုခရစ်စမတ်ဆိုတဲ့အရာပေါ့နော်ကျမတို့တတ်တာမှာပေါ့နော်ဒီစကလုံးလေးပိုးလုံးနဲ့ပေါ့နော်ကျမတို့ဆင်ကျင်ပြီးတော့ပွားယူတဲ့ပေါ့နော်ကျမတို့ကဘယ်နေရာမှာရောက်နေလဲဖေရုမင်းကြီးနေရာမှာရောက်နေလားတိုးထွေးနေရာမှာရောက်နေလားကျမတို့ကအမြဲတမ်းလို့ဆင်ကျင်နေပေါ့နော်ဒါကြောင့်မို့ကျမတို့အသက်တာမှာလည်းပေါ့နော်ကျမတို့အခုရရှိတဲ့ခရစ်စမတ်ကာလမှာပေါ့နော်အကောင်းမှုဆုံးနှလုံးလေးဘုရားသခင်ကိုကျိုးစိုးပြီးတော့ဘလောက်ပဲခက်ခဲနေပါစေဘုရားရဲ့တည်စကားကိုပေါ့နော်လူသားအလုံးလို့ပြောကြားသီးဖို့အတွက်ကျမတို့အသက်တာမှာပြောကြားရင်ကျမရဲ့နှုတ်ကပတ်တော်ကိုအများနဲ့ပဲဓမ္မအပြည့်အစုံတွေကိုပွားပြီးခြင်းပါတယ်ကျမတို့တယောက်စီရရင်တက်ရှင်တိုင်းရောက်ဆုံးပြပါစေ။